စာပြန်ပွဲတွေလုပ်မယ်တဲ့နော်စာပြန်ပွဲတွေလုပ်နေတယ်တဲ့ဝီနီဆွေးနွေးပွဲတွေလုပ်နေတယ်တဲ့ဒီတကယ်လက်တွေ့ဝီနီတွေကိုပြည့်စုံကျင့်သုံးဖို့လည်းလိုပါတယ်မှန်တဲ့စကားတွေးထောက်အောင်မှန်ဒီစကားဒါကြောင့်ဦးဇင်းတို့အမိနိုင်ငံကဩဝါဒတွေပဲခံယူကြတယ်ဩဝါဒခံယူပွဲတွေလုပ်ဆရာတွေပကားတွေလည်းလုပ်ဒါပေမဲ့လက်တွေ့အဆုံးအမတွေဗုဒ္ဓရဲ့အဆုံးအမတွေကိုမလိုက်နာဘူးဆိုရင်တော့အိတ်ပေါက်ကြီးနဲ့ဖားကောက်တယ်ဆိုတဲ့စကားပုံတိုင်းပဲဘယ်တော့မှလူအင်ဆန္ဒမပြည့်အောင်မြင်မှုမရနိုင်ဘူးအာသနာပြုလုပ်ငန်းမအောင်မြင်နိုင်ဘူးပေါ့ဒါကြောင့်တကယ်ကြီးလို့အာသနာကိုချစ်တယ်ဆိုရင်အဆုံးအမကိုလိုက်နာဖို့အရေးကြီးဆုံးပဲနော်အဲ့ဒါကြောင့်ကိုလည်းဆုံးမရအာသနာရည်ရှိပြီးမှကိုပေါ့နော်ကိုမှာဘာတွေလိုအပ်ချက်တွေရှိနေလဲဆိုတာကိုအမြဲတမ်းသိနေကိုရဲ့လိုအပ်ချက်တွေကိုအားနည်းချက်လေးတွေကိုပြုပြင်နိုင်ပြီဆိုရင်အဲ့ဒါအောင်မြင်မှုပေးကြပါဦးဒီကအောင်မြင်နေဆိုတာသူများကိုလိုက်ပြီးတော့ပြုပြင်နေတာကအောင်မြင်မှုမပေးကြဘူးနံပါတ်1ကိုပေါ့ကိုပြုပြင်ကောင်းလဲလိုက်တယ်ဥမာကိုကတီလာကိုချစ်မြတ်နိုးမရှိသေးဘူးဆိုရင်ကိုကတီလာကိုချစ်မြတ်နိုးလောက်အောင်တီလာကိုလေးစားဖြည့်ကျင့်ကြအောင်ကိုဆုံးမပြီးတော့အကောင်းဆုံးတီလာပြီးအကျိုးပေါက်နော်မရှိဘဲနဲ့ပေါ့တေချာကျင့်နိုင်မယ်ဆိုရင်ဒါကိုရဲ့တာဝန်ကြီးလုံးနဲ့အောင်မြင်သွားပြီတေချာပါပြီအဲ့ဒါတကယ်အောင်မြင်သွားပြီအဲ့ဒီပုဂ္ဂိုလ်ကဘာလို့ကိုရင်ထဲမှာတီလာတာသနာကိန်းအောင်သွားပြီအဲ့လိုကိုတိုင်းစံပြကျင့်ပြီးတော့စွမ်းနိုင်တယ်လို့တခြားသောရိတ်သက်တွေအပြင်တွေကိုသွားပြီးစီယုံရပြီစီယုံတဲ့အခါမှာတော့ဒီပေါင်းစုံနဲ့စီယုံရတာပေါ့နော်သူတို့တွေကျင့်ကျင်လာအောင်ဟာလားအဲ့လိုစီယုံမယ်ဆိုရင်ဒါဆိုရင်ဒါကတော့မသေးကြဘူးကိုကအသေးကြဆုံးပြင်းနေတာဟောကကြီးမှာကိုစီကိုဆုံးမကြမယ်ဆိုရင်ဒီသာသနာလာမီဒီယာထွန်းတောက်ပါပြီကြားလားဒီတိုင်းပဲစီးပွားရေးလုပ်ငန်းတကာကြီးတွေလုပ်တယ်ကိုတိုင်းကိုဆုံးမကိုရဲ့ဘယ်လိုပြောရမလဲဒီဖိတ်အစင်ပေါ့မလိုလားအတဲ့ကုန်ချမှုနော်ဖြုံးတီးမှုတွေဒါတွေကိုချွေတာရတယ်ချွေတာစုဆောင်တတိလောင်းနေဟုတ်လားအဲကြောင့်မကုံတင်တာမကုံရအောင်လူတာတန်းတာတွေတဲ့ပက္ခသနာဘက်ကိုမဆန်ရအောင်မကုံတင်တာမကုံစေနဲ့ဟုတ်တယ်မလားအဲ့လိုမျိုးပေါ့နော်အဲဒါကြောင့်မို့စီးပွားရေးလုပ်တဲ့ပုံကိုယ်တွေကလည်းပဲချွေတာစုဆောင်တတိလောင်းဆိုတဲ့အတိုင်းချွေတာနဲ့နော်အဲ့ဒါလောကလူတွေအတွက်ပေါ့နော်အဲ့လိုမျိုးပေါ့ချွေတာလေးသုံးဆွဲမယ်ဆိုရင်ပေါ့အဲ့လိုဆိုရင်ကိုယ့်ရဲ့ဒီ income money လို့ပြောမလားဝင်ငွေပေါ့ outcome money ဆိုထွက်ငွေဝင်ငွေထွက်ငွေကိုမျှတအောင်သုံးဆွဲတတ်ရလူသားတယောက်တွေနေနော်အဲ့လိုမျိုးကိုချင်းတီလာရှိမယ်မလူလားအတဲ့ဦးနာလို့ပတ်စံတွေကုန်နိုင်တဲ့လောင်ကစားလောက်တာမျိုးတွေလုံးဝမလုပ်ရအောင်ဆဲထိုးတာတွေထီထိုးတာတွေဘေးတင်လိုက်